မြန်မာနိုင်ငံမှာပထမဆုံးအလက်ထရိုနစ်ဒဏ်ရာပါဝင်တဲ့ Electronic Flash သဘာဝအားဖြင့်အချို့ရေး Electronic Flash သဘာဝအားဖြင့်အချို့ရေးကိုအားကားသမားများဆန္ဒကြောင်းတွေများပါမယ်ရှင်လူကြီးလူငယ်လူမျိုးဝါသားမျိုးရေးတောက်တုံးနိုင်ပါလေရှင်ဆုံးရှုံးသွားတဲ့ Electronic ဒဏ်ရာကိုပြန်လည်ဖြစ်တည်နေတာကြောင့်ဒီကိုအပြင်းလဲဆန့်ကျင်နေပါလေလမ်းဆန်းမှုရဲ့သက်တေ Electronic Flash သဘာဝအားဖြင့်အချို့ရေးဒီနေ့ရိုက်ခွင်းကတော့ဒီဇိုင်နာဟေမန်ဦးရဲ့ဝတ်စုံတွေကိုသူ့ရဲ့အတင်တန်းသူတွေရဲ့ဝတ်စုံတွေကိုရိုက်တာပေါ့နော်ဆိုရနာဘူနဲ့ကျွန်တော်နဲ့နှစ်ယောက်ရိုက်တာပါလာပြီးပါပြီနှစ်စားတက်တယ်လေနှစ်စားတက်တော့လေမပေးလို့မမရအောင်နော်အဲ့ပေးရပါပေါ့ဟိုဟိုဘယ်လိုခေါ်မလဲမကောင်းပြောတာတော့မဟုတ်ဘူးကွာပြောချင်တာကတကယ်အဆင်ပြေမနေဘူးစီးပွားရေးကြက်တယ်ဝင်ငွေတွေလည်းဘယ်သူမှတိတိတသားကြီးတိုးလာတယ်သူဘယ်သူမှမရှိဘူးအဲ့တော့တိုင်းပြည်မှာဟိုနေလို့ဟာလာဒီဘယ်လိုခေါ်မလဲနိုင်ငံသားတယောက်ကအခွန်ဆောင်ရမယ်မှန်နေတာနိုင်ငံသားတယောက်ကအခွန်ဆောင်ရမယ်ကြာတင်ကြာထိတ်တဲ့ဒီနိုင်ငံတော်ပေးဆောင်ရမယ်ဟာဒီ tax ကြီးပေးရမယ်ဆိုတာမှန်နေဒါ ਉਹ မဆောင်ရင်လို့ပြောတာမဟုတ်ဘူးဒါပေမဲ့ဒါကြောင့်လို့တက်တယ်ဒါကြောင့်ဆောင်ရတယ်ဒါပေမဲ့ဒီဘက်မှာကြတော့ဘာမှ income ကြီးကတက်မလာဘူးတက်မလာဘဲနဲ့ဒါဒီလိုတက်မလာတဲ့ခါကျတော့ဘာပြောသလဲဆိုတော့နိုင်ငံကြီးပြောင်းလဲမလို့တက်မလာဘူးစီးပွားရေးကျနေလို့တက်မလာဘူးတတိုင်းပြည်တော့ဆိုတော့ဩတက်တဲ့ခါကျတော့ဒီစကားပြောတယ်ဇက်မလက်ကကြီးဝင်ငွေတိုးမလာတဲ့ခါကျတော့ဒီလိုမျိုးနှစ်သိမ့်နေပေးရတဲ့ခါကျတော့ဆောင်ရမှာပဲလေဒါကတော့ဝင်ဟိုပြည်သားကြောက်ဆိုမို့အဲ့ဒါနှစ်ခုကအဆင်ပြေမနေဘူးလွယ်နေတယ်တကယ်ဒီဘက်ကအင်ခံလေးတွေလည်းအဆင်ပြေမယ်အလုပ်တွေလည်းကောင်းကြမယ်ဆိုရင်အရန်စိတ်ချမ်းသာဖို့ကောင်းမယ်အများကြီးရဖို့ပြောတာမဟုတ်ဘူးအဲ့ဒါမမရဘူးလေဈေးတက်လို့မပြောနဲ့ဈေးတက်ဖို့မပြောနဲ့အခုယူနေရဲ့ဈေးကောင်ရှော့ပြီးလုပ်ပြီးနေရဟိုအောက်ဈေးတော့မဟုတ်ဘူးပေါ့အငယ်တွေနဲ့လည်းချိန်ရသေးတာပေါ့ဆိုတော့ဟိုကိုကတစ်ခါညအစီအပြောင်နှိမ့်ညက်ပြီးတော့ရှော့ပြီးတော့လုပ်ပေးရတယ်အောက်ဈေးလို့လည်းပြောမခံအောင်လုပ်ပေးရတက်ဖို့နေနေတာတာအပွဲရောင်နေသွားတာကျွန်တော်ဆိုရှင်လေဒါပါတော့အရင်ကဆိုလို့ရှင်တလောက်ကိုခံမှန်းကြီးပေါ့နော်15ဘောလောက်ရှိရထားပါတော့အခုဆိုရင်နေတယ်ပွဲတွေအရန်နေမလုံနိုင်တော့ဘူးလေလူရကျွန်တော်ကအခုဒီဘက်ကလည်းစားတောက်ကုန်တစ်ခုထုတ်နေရရှယ်ပဲနေမယ်နဲ့အားလေးကိုလည်းထပ်ပြီးထိုးချဲ့ဖို့ရှိရပါတော့ဆိုတော့အားလေးကိုလည်းအပေးကြပါအောင်နောက်ပြီးတော့ကြောင်းတစ်ခုခုတက်ဖို့စီစဉ်နေကြောင်းတဲ့နိုင်ငံသားတက်တာမှာတော့မဟုတ်ဘူးဒီမှာပဲမန်နေဂျမန့်ဘိုင်းနဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်လဲ event planning နဲ့ပဲဖြစ်ဖြစ်ဒုတိယမဟုတ်လဲကျွန်တော်ဗီဒီယိုဟိုကိုကရိုက်ကြတာဝါသနာပါတာဆိုတော့အဲ့ဒီဟာပဲဖြစ်ဖြစ်တက်ဖို့တော့စီစဉ်နေစုတ်ကတ်ဒီဘိုင်းကတော့အဲ့လိုမျိုးကန်ချမိုင်နေလို့မပြောတတ်ဘူးသို့တော်လဲဟိုကျင်းစင်ထိမ့်သိမ်းကြိုတင်ကာကွယ်ရင်တော့ထိတိုက်မှုနည်းမယ်လို့ထင်တာပဲလေနော်ဆိုတော့အခုကဖြစ်တော့မှဝုန်းဝုန်းထားလို့ထားထားလို့ဟိုခံရသူကခံရတယ်မတရားသဖြင့်အဲ့မျိုးနေမှာမျိုးတွေမှာရှိရသူကရေကြီးမယ်ဆုံးရှုံးမယ်လူတွေတေမယ်အဲ့ခါမှဗာပြည်သူကနေပြီးတော့အလုံးမယ်လုံးမယ်ဆိုအားလုံးကဗမာရင်မှုလို့တနာလို့ကူပြီးတော့လှုပ်ကြလှုပ်ကြလှုပ်ကြလှူကြဒါပေမဲ့ဒါကြီးအဓိပ္ပာယ်ရှိမနေဘူးလေတကယ်ဆိုလို့ရှိရင်ကြိုတင်ကာကွယ်စောင့်ရှောက်မှုကောင်းကောင်းမွန်မွန်လုပ်နိုင်ခဲ့မယ်ဆိုရင်ကျွန်တော်တို့ဆုံးရှုံးတာနည်းလိမ့်မယ်ထင်တာပဲဆိုတော့ဘယ်သူမှတာဝန်ရှိလဲရတော့ဟိုကျွန်တော်လည်းမပြောလို့ဘူးသို့တော်လည်းပညာလည်းလိုတယ်နိုင်ငံခေါင်းဆောင်တွေရဲ့တာဝန်လည်းလိုတယ်ငွေကြေးလည်းရှိဖို့လိုတယ်အခုအတိုင်းမီကဘာမှရှိမနေဘူးအဲ့လိုတော့မြင်လာတယ်ပြောမှဆိုမှရှိခဲ့လို့ရှင်ကွန်းလို့ပြပါလို့သူမေးလို့ပြရပါအဲ့တော့ကျွန်တော်လည်းအမြင်အပိတ်ခဲ့တဲ့သူတွေကိုလည်းကျေးဇူးတင်ပါတယ်ဇာကားလေးတွေအတင်မြိုက်ဖြစ်ခဲ့တော့မှ channel မှာလာလို့ရှိရင်လည်းအပိတ်စီတင်ပါတယ်စိတ်ထဲကနေပြောလဲ CV တစ်ခုရိုက်ဖို့စီစဉ်နေပါတယ်စိတ်ထဲမှာပေါ့နော်ဆိုတော့အဲ့ဒါလေးတကယ်လို့ account ထဲပို့ခဲ့ရင်လည်းအပိတ်စီတင်ပါတယ်လို့ပြောချင်ပါတယ်အားလုံးပဲအဆင်ပြေကြပါစေ